ယုတ်လဆိုင်ကိုပြည်တွင်းပြည်ပမှာကြည့်ရှုနေတဲ့ရဟန်းရှင်လူပြည်သူအားလုံးဘေးရခတ်တဲ့အနေခတ်တဲ့တောကခတ်တဲ့ကိငိမ့်ပြီးကြားမှာချမ်းသာလူရဆန္ဒပြကြပါစေ။ယခုရာသီဆက်ဝန်းတို့တရွေ့ရွေ့ပြောင်းလာတာ2022ခုနောက်ဆုံးလဒီဇင်ဘာရောက်ရှိလို့လာပါပြီ။အင်္ဂါကျူဟာဒီဇင်ဘာ1ရက်နဲ့9ရက်ကြားမှာအထူးသဖြင့်ဒီဇင်ဘာ6ရက်မှာဆွမ်းအားမြင့်တံပိုးကြီးကြီးတစ်ခုလူသားတွေအတွက်ပေးပါလိမ့်မယ်။အင်္ဂါနေ့နာရှိတဲ့လူတွေအင်္ဂါနဲ့ဆက်နွယ်တဲ့လူတွေကောင်းကျိုးချမ်းသာရုပ်တရက်ရနိုင်တဲ့အခြေအနေလေးတစ်ခုဖြစ်ပေါ်ပါလိမ့်မယ်။ဒါကြောင့်ဒီဇင်ဘာ1ရက်နဲ့9ရက်ကြားမှာဆက်နရသည်ရာသီဘွားတွေရဲ့ကတရားအစိုးအကောင်ပြောပြပေးမှာဖြစ်ပါတယ်။ဂျွန်လ22မှာဇူလိုင်22ကြားမှာမွေးဖွားသူတွေဖြစ်ပါတယ်။ကရကရာသီဘွားတွေကယခုကာလတွေမှာလူတစ်စိတ်တစ်တိုင်းပြည်တစ်နေရာတစ်ကတရားအတစ်ဝင်လာတဲ့အချိန်ပဲ။ဆာမွေးတွေတင်တာတွေကန်ဖရိုက်လုပ်ငန်းတွေဖြည့်ဆူအောင်မြင်မယ်။နိုင်ငံခြားသွားမှုကိစ္စတွေမိမိရရလုပ်ကင်ပြင်မယ်။ရာသူရကအလုတ်အသိရခြင်းအဟောင်းပြောင်းခြင်းမိမိရဲ့ဘဝမှာတက်တက်ကြွကြွနဲ့အောင်မြင်ပြီးတော့ခြိပွားရေးလူမှုရေးကြားမာရေးကောင်းတဲ့အချိန်ပဲအရေးကြီးတာအယုံမလွယ်ဖို့လိုပါတယ်အယုံလွယ်တဲ့အတွက်စိတ်ပူပင်စရာတွေအိမ်ထဲအလုတ်ထဲပြဿနာဖြစ်တာရှိပါတယ်တွေးဝမ်းကြားမာရေးအားနည်းဖို့ရှိတယ်ဒါကြောင့်ဂရုစိုက်ပေးပါကံတရားကိုယ့်ဘက်မှာရှိပြီးတော့ရှိပွားကောင်းခြင်းအလုတ်ကောင်းခြင်းဝင်ငွေကောင်းခြင်းအဟောင်းကနေအတက်ကိုပြောင်းလဲလုတ်ကင်ခြင်းရောင်းစရာရှိတဲ့အိုးအိမ်ချမ်းမြေများရောင်းထွက်ခြင်းတောစရာရှိတဲ့စီးပွားတွေတွားနိုင်ခြင်းလာနိုင်ခြင်းတိုးတက်ခြင်းခရီးကောင်းများပုံမှန်တွားလာပြခြင်းနှလုံးသားအိမ်တော်ကြီးအခြေကြီးကံကောင်းတဲ့အချိန်မှာပဲတတိထားမှာကဒီချိန်မှာအိမ်ထဲအလုတ်ထဲခန္ဓာကိုယ်ထဲမှာပြဿနာအရှုပ်ရှင်းတွေကိုယ်ကြောင့်မဟုတ်တာတွေဖြစ်တတ်တယ်သူများကောင်းစားရေးလုပ်ပြရတယ်လို့ဖြစ်တတ်တယ်။ဒါကြောင့်သတိဝရိယလေးနဲ့လောက်ကင်မှုတော့လိုတယ်။တိခံပေးပါ။တိုင်မြင်စရာရှိတဲ့လူနဲ့တိုင်မြင်ပါ။အညာနေလွတ်ပြီးကောင်းကျင်နေဆိုရင်တော့အိမ်ထဲမှာမီးဖို့ထဲမှာပြာတို့၊ကြိုက်အဟောင်းတို့မီးလုံးမီးကြောင်းမီးကောင်းအပြတ်တို့ရှာပြီးတော့လွတ်ပြပါ။ပြီးတော့အိမ်ရှိမှာလူအများခြေတုပ်ခုံလွတ်ပလိုက်ပြီးအစ်စ်လဲလိုက်ပါအိမ်မှာရှိတဲ့ပြတင်းပေါက်တွေရေမွေးတွေပက်ဖြန်းမှာမိမိကိုယ်တိုင်လဲအိမ်ရဖရားမှာပန်းတို့ရေတို့ဆွန်းတို့ကပ်ပြီးတော့နေ့တိုင်းတရဏဂုံသုံးပတ်စိတ်ပါဂုံတော်ကိုပါတစ်ပတ်စိတ်ပါမေတ္တာတုတ်ရဏတုတ်ဒါနာပိတ်တွေရွတ်ပေးပါထီထိုးခြင်းနဲ့ဆိုရင်9-3နှစ်ပတ်လည်ထိုးပေးပါမွေးနေ့ဒီမှာရှယ်ယာထိုးရင်ပူကောင်းပါတယ်ဒီကြားထဲမှာငွေမဖြစ်မနေလူချင်းနဲ့ငွေရမှဖြစ်မယ်ဆိုရင်တော့မိကြီးဖာကြီးအဖိုးအဖွားအဖေအမေရဲ့နာမည်တွေနဲ့ဖရာသုံးလေးစုပြည့်အောင်ရွှေတင်ကားအတွက်ညအလင်းမီးအတွက်လိုက်ပြီးလှူပေးပါမိမိဘဝထဲကိုငွေတွေဝင်လာတာတွေ့ရပါလိမ့်မယ်မျိုးလိုက်ဆိုင်ကိုပြည်တွင်းပြည်ပကကြီးရှုနေတဲ့ပေးတက်ကြီးအားလုံးဘေးရခတ်သိမ်းကင်းဝေးကြ၍ကြားမှချမ်းသာဝမ်းသာကံကောင်းခြင်းနဲ့ပျော်ရွှင်ခြင်းများဧကန်ရကြပါစီဗျာ